အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble လောဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ရှင်းတော့ကို Real Royal Adventure Sprint လဲပြသွားမှာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော် airdrop ဘယ်နှခုလောက်ရနိုင်လဲဘယ်လိုကျွန်တော် item တွေပေါက်နိုင်လဲပေါ့ဗျာတကယ်ရှင်းတော့အနေနဲ့လဲဒီကကျွန်တော် Royal Adventure Sprint လဲပြီးသွားပြီလားမလဲရသေးဘူးလား comment မှာဖော်ပြပေးသွားဖို့မမိပါနိုင်ဘူးလို့ကျွန်တော်ပြောလို့ပါတယ်ဗျာကဲဒါဆိုကျွန်တော်တို့ချိန်လေးမဆွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ impressiveokay ဒါဆိုကျွန်တော်ပထမအဦးဆုံးအနေနဲ့ကျွန်တော်စီမှာ RP batch block ရှိလေအဲ့ဒါတခြားလောက်ကြီးလိုက်ရအောင်ဗျာကျွန်တော် inventory ထဲဝင်လိုက်ပါမယ်ပြီးရင်ကျွန်တော်ဒီမှာ RP batch ကိုကြည့်မယ်ဆိုရင်တော့လက်ရှိမှာတော့ကျွန်တော်23ခုပဲရှိတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်စီမှာ RP point တွေဘယ်လောက်ရှိလဲဆိုတော့ဒီမှာမြင်တဲ့အတိုင်းပဲ1333ကျော် RP point တွေရှိတာပဲဖြစ်ပါတယ်ဗျာငယ်ချင်းတို့ရဲ့ဒီရဲ့ RP point ကိုပေါ့ဗျာမနှက်ဖြတ်မနှက်မြန်မာစံတော်ချိန်6နာရီခွဲကျွန်တော်မတိုင်ခင်အသုံးပြုဖို့ကျွန်တော်ပြောလိုပါတယ်ဗျာဒီလိုမှာကျွန်တော်မနှက်ဖြတ်မနှက်6နာရီခွဲသွားတာနဲ့ငယ်ချင်းတို့ RP point တွေကဒီမှာကျွန်တော် expire ဖြစ်သွားမှာဖြစ်ပါတယ်အလကားဖြစ်သွားမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုဒီကျော် RP point နဲ့ပေါ့ဗျာဒီကျော် RP batch တွေတစ်ချက်လောက်ဝယ်လိုက်ရအောင်မြတ်စုစုပေါင်းကျော် RP batch ဘယ်လောက်ရရှိနိုင်လဲဆိုတော့ကျော်ဒီမှာသွားကြည့်ကြည့်အောင်တစ်ချက်လောက်ဒီမှာ97ရှိသွားတယ်101အထိတော့ရရှိမယ်လို့ထင်ပါတယ်ဗျာ okay 111အထိကျော်ရရှိမှာပဲဖြစ်ပါတယ်ဗျာဒါဆိုကျော် RP point မလောက်တော့ပါဘူးပြန်ပြီးကျော် show လိုက်ရအောင်ဗျာ111ကျော် RP batch တွေရရှိမှာပဲဖြစ်ပါတယ်ဗျာ okay ဒီမှာ111 okay ဒီကျော် RP batch တွေတစ်ချက်လောက်ဝယ်လိုက်ရအောင်ဗျာ okay ဒါဆိုကျွန်တော်စီမှာစုစုပေါင်းဒီကျော် RP batch ဘယ်လောက်ရှိသွားပြီလဲဆိုတော့ဒီမှာကျွန်တော်ကြည့်မယ်ဆိုရင် tap to start ကိုကျွန်တော်နှိပ်လိုက်ပါမယ် RP batch စုစုပေါင်းကျော်တိဟာ34ရှိသွားပြီပဲဖြစ်ပါလေဗျာ okay ဒါဆိုကျွန်တော် sprint တစ်ချက်လောက်စလိုက်ရအောင်ဗျာ okay ဆိုတာနှိပ်လိုက်ပါမယ်ဒီလိုမှကြည့်မယ်ဆိုရင်ပေါ့ဗျာပထမတစ်ခါတော့6ခုရရှိသွားပြီဖြစ်ပါတယ်ဒါဟုတ်တော့ကျွန်တော်ပထမအဦးဆုံးအနေနဲ့ collect ဆိုတာနှိပ်လိုက်ပါမယ်ဗျာတကယ်ကျွန်တော်ရတအားပေါ့ဗျာ risk တွေပါတယ်မယူခြင်းဆိုတော့အဲ့လိုပုံစံ collect လုပ်သွားရင်ရပါတယ်နောက်တစ်ခုကျွန်တော်ပြန်ပြီးမှစာကြည့်ကြည့်အောင်ဗျာစာလေးပြန်သွားမှဖြစ်ပါတယ် okay ဒါဆိုကျွန်တော်ရှေ့ဆက်ပြီးသွားကြည့်ကြည့်အောင်ဗျာဒီလိုမှကျွန်တော်မပေါက်ကွယ်ဘူးဆိုရင်တော့ပြဿနာမရှိပါဘူးပေါက်ကွယ်မယ်လို့ပဲထင်ပါတယ်ဗျာ okay ဒီမှာကျွန်တော်ပေါက်ကွယ်သွားပြီဖြစ်ပါတယ်ထပ်တစ်ခါကျွန်တော်ရှေ့ဆက်ကြည့်ကြည့်အောင်ဗျာဒီမှာကြည့်မယ်ဆိုရင် airdrop ပုံများများရရှိလေကျွန်တော်ကောင်းလေးပဲဖြစ်ပါတယ်ဗျာထပ်တစ်ခါကျွန်တော်ပေါက်ခွဲသွားပြီဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင်ကျေးဇူးပြုရှေ့ဆက်ပါ okay ဒီမှာကြည့်မယ်ဆိုရင်20ကိုရရှိသွားပြီပဲဖြစ်ပါတယ်ဗျာကျွန်တော်ကတော့ collect ဆိုတာကျွန်တော်ထပ်နှိပ်လိုက်ပါမယ် collect ဆိုတာလိုလိုက်ပါမယ်ဗျာ okay ဒါပြီးရင်ကျွန်တော်အစအနေပြန်တစ်ချက်လောက်သွားကြည့်ကြည့်ရအောင်ဗျာတကယ်ချင်းတော့အနေနဲ့လဲပေါ့ဗျာဒီရက်ကျွန်တော်တို့ airdrop ပုံတွေဘယ်လောက်ရရှိလဲပေါ့ဗျာဘယ်လို item တွေတကယ်ချင်းတော့အနေနဲ့ရရှိလဲ comment မှာဖော်ပြပေးသွားဖို့မမိပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာကျေးဇူးပြုမပေါက်ကွဲပါနဲ့ကျွန်တော်ပေါက်ကွဲသွားပြီဖြစ်ပါတယ်ထပ်တစ်ခါပေါ့ဗျာကျွန်တော်ကျေးဇူးပြု HD သွားပါဟို95ကတော့160တို့ပေါ့ဟောကျွန်တော်ထပ်တစ်ခါပေါက်ကွဲသွားပြီပဲဖြစ်ပါတယ်ဗျာကံတော့လုံးဝမကောင်းပါဘူးကျွန်တော်ကရှိမယ်ဆိုရင်တကယ်ကြီးနဲ့အားလုံးမမြင်တဲ့အတိုင်း okay ဒီမှာရှိမယ်ဆိုရင်ကျွန်တော်58ခုရရှိသွားပြီဖြစ်ပါတယ်ကျွန်တော် collapse ဆိုတာနှိပ်လိုက်ပါမယ်ဗျာ okay ဒါဆိုကျွန်တော်ရှိမယ်ဆိုရင်တော့58ခုရရှိသွားပြီဖြစ်ပါတယ်ကျွန်တော်ထပ်တစ်ခါကျွန်တော် start ဆိုတာနှိပ်ကြည့်အောင်ဗျာဒီလိုမှာပေါ့ဗျာမပေါက်ကွယ်ဘူးဆိုရင်တော့တစ်ခါမှပေါ့ဗျာကျွန်တော် 320 တို့ကျွန်တော် 160 တို့ထီတော့မရောက်ဘူးအောင်ထင်ရှင်းတော့နေရောက်ဘူးလားမရောက်ဘူးလားကျွန်တော် comment မှာဖော်ပြပေးသွားဖို့မမိပါနဲ့ဘူးလို့ကျွန်တော်ပြောလို့ပါတယ်ဗျာထက်တစ်ခါကျွန်တော်ပေါက်ကွယ်သွားပြီဖြစ်ပါတယ်ကျေးဇူးပြုရင်မပေါက်ကွယ်ပါနဲ့ရှေ့ဆက်ပါရှေ့ဆက်ပါ okay ဒါလည်းကြည့်မယ်ဆိုရင်ရှေ့ဆက်ပါ38 95အထိကျွန်တော်စရင်တော့တော်တော်လေးကိုမိုက်ပြီဖြစ်ပါတယ် okay ကျွန်တော်ပေါက်ကွယ်သွားပြီဖြစ်ပါတယ်ကျေးဇူးပြုရင်ဒီမှာကြည့်မယ်ဆိုရင်ကျွန်တော် RP batch တွေလည်းကုန်သွားပြီပဲဖြစ်ပါတယ်ဗျာ okay ဒီမှာကြည့်မယ်ဆိုရင်မလောက်တော့ဘူးဖြစ်ပါတယ်တကယ်ချင်းနေအားလုံးမမြင်တဲ့အတိုင်းဒါဆိုကျွန်တော်ဒီကနေပဲcollapse ဆိုတာနေလိုက်အောင်ပဲဖြစ်ပါတယ်အများကြီးတော့ကျွန်တော်ရရှိတာမျိုးမရှိပါဘူး collapse ဆိုတာလုပ်လိုက်ပါမယ်ဗျာဒီလိုမှကျွန်တော်စီမှာစွစုပေါင်းကြည့်မယ်ဆိုရင်တော့ဒီက airdrop ပုံတွေ110ပဲရှိတာဖြစ်ပါတယ် airdrop ပုံ600ရှိမှဒီက outfit ရှိမှဖြစ်ပါတယ်180ရှိရင်တော့ဒီက owner map ကိုရရှိမှပဲဖြစ်ပါတယ်ဗျာဒီက600တော့တော်တော်လေးအိုများတယ်လို့ထင်ပါတယ်ဒီ outfit အတွက်600ဆိုရင်ပေါ့ဗျာတကယ်ကျွန်တော်ဒီက airdrop ပုံဘယ်နှခုရရှိလဲဒီ outfit ကိုကျွန်တော်ရစားလားမရစားပါလား comment မှာဖော်ပြပေးတော့ဖို့မမိပါနိုင်ဘူးလို့ကျွန်တော်ပြောလို့ပါတယ်ဗျာကျွန်တော်ကတော့110ပဲရှိတော့ကျွန်တော်ဒီက premium grade တွေ sorry ဒီက premium grade တွေတစ်ချက်လောက် redeem လုပ်လိုက်ပါမယ်ဗျာစုစုပေါင်းကျော်3ခုရရှိမှဖြစ်ပါတယ်ကျွန်တော်3ခုကိုကျွန်တော် redeem လုပ်လိုက်ပါမယ်တကယ်ချင်းတော့ဒီလိုပုံစံပေါ့ဗျာတကယ်ကျွန်တော်ရွှေရောင်မဲပုံးတွေကိုလည်းကျွန်တော်ရရှိမှပဲဖြစ်ပါတယ်ဗျာဒါကြောင့်တကယ်ချင်းတော့ဒီ Royal Adventure ပေါ့ဗျာဒါကျွန်တော် spin လုပ်ဖို့ပြောလို့ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုကဘာယူရမလဲဆိုတော့ကျွန်တော်ဒီ Classic Grade တွေဒါလည်းကျွန်တော်မယူတော့ပါဘူးဒီမှာကျွန်တော်ကန်တစ်ချက်လောက်စမ်းကြည့်ချင်အောင်ဗျာဒီကျွန်တော်ပုံးတွေတစ်ချက်လောက်ယူကြည့်ချင်အောင်ဗျာဒါတွေကျွန်တော်ယူလိုက်ပါမယ်ဘယ်လောက်အထိရရှိမလဲဆိုတော့ဒီမှာကြည့်မယ်ဆိုရင်3ပုံးအထိပဲရရှိမှဖြစ်ပါတယ်ဗျာ airdrop နဲ့ကျွန်တော်တစ်ချက်လောက်ဝယ်လိုက်ရအောင်ဗျာ okay ဒါဆိုကြည့်မယ်ဆိုရင်ဒီမှာလည်းကျွန်တော်ကန်မကောင်းပါဘူး silver တွေပဲရရှိတာဖြစ်ပါတယ်ဗျာငယ်ချင်းတို့နေဒီကနေပေါ့ဗျာကန်ကောင်းတယ်ဆိုရင်ဒီထက် skin တွေရရှိနိုင်တာဖြစ်ပါတယ်ကျွန်တော်ကတော့3ကလုံးကျွန်တော်ကန်မကောင်းဘူးဆိုတော့ဒီမှာကြည့်မယ်ဆိုရင်ဒီ silver တွေကိုရရှိသွားတာပဲဖြစ်ပါတယ်ဗျာလက်ရှိမှာကြည့်မယ်ဆိုရင်တစ်ခါဖွင့်ဖို့ပေါ့ဗျာ14ပုံးလို့တာဖြစ်ပါတယ်ကျွန်တော်စီမှာ17ပုံးပဲရှိတော့တာဖြစ်ပါတယ်ဗျာဒါဆိုကျွန်တော်ဘာလို့မရတော့ပါဘူးကျွန်တော်ဒါတွေကိုတစ်ချက်လောက်ဝယ်လိုက်ပါရောဒီကကျွန်တော် classic grade coupon scrap ပေါ့ဗျာအဲ့ဘယ်နှခုရရှိမလဲဆိုတော့10ခုရရှိမှာပဲဖြစ်ပါတယ်ဗျာကျွန်တော် okay ဆိုတာနေလိုက် oh sorry 9ခုရရှိမှာဖြစ်ပါတယ်ကျွန်တော် okay ဆိုတာနေလိုက်ပြီးပဲဖြစ်ပါတယ်ဗျာဒီလိုပုံစံနဲ့ပေါ့ဗျာတကယ်ကျွန်တော်
Royal Adventure ကျွန်တော် spin လုပ်ပြီးမှကျွန်တော်ခုနပြောတဲ့အတိုင်းပဲဒီက premium crash ရအောင်မဲပုံကိုကျွန်တော်အလွယ်တကူယူလို့ရတာပဲဖြစ်ပါလိမ့်ဗျာနောက်ဆိုကျွန်တော် airdrop တွေပါလေလောက်တယ်ဆိုရင်တော့ဒီက outfit တို့တကယ်ကျွန်တော်ကြိုက်တဲ့ item ပေါ်ပြန်နောက်ဆို detail အနေနဲ့တကယ်ကျွန်တော်ကံကောင်းနေဆိုရင်တော့ဒီကကျွန်တော် skin နေနောက်တစ်ခုရဲ့ outfit တွေရရှိနိုင်တာပဲဖြစ်ပါလိမ့်ဗျာ okay ဒါဆိုတကယ်ကျွန်တော်တို့တစ်ခုပြောချင်တာတကယ်ကျွန်တော်နာမည်ဒီကကျွန်တော် RP badge တို့နောက်တစ်ခုက RP point တို့နောက်တစ်ခု RP mission card တွေပါလေကြံသေးတယ်ဆိုရင်တော့ဒါတွေကိုပေါ့ဗျာမနေ့ဖြန်မနေ့မြန်မာစံတော်ချိန်မနေ့6နာရီဝင်မတိုင်ခင်အသုံးပြုဖို့ကျွန်တော်ပြောလို့ပါလိမ့်ဗျာ6နာရီခွဲတော့တာလည်းကျွန်တော် expire ဖြစ်သွားမှာဖြစ်ပါတယ်ဒီလိုမှကျွန်တော်မနေ့ဖြန်မနေ့မြန်မာစံတော်ချိန်မနေ့6နာရီခွဲမှာပေါ့ဗျာလက်ရှိကျွန် RP တော့ခတ်သွားမှာဖြစ်ပါတယ်တကယ်ကျွန်တော်ကအကုန်လုံးပေါ့ဗျာကျွန်တော်ခုနပြောတဲ့ item တွေ expire ဖြစ်သွားမှာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်နောက်တစ်ခုက M4 ရဲ့ RP အသေးကိုမနေ့ဖြန်မနေ့မြန်မာစံတော်ချိန်မနေ့6နာရီခွဲမှာတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်ခုဖော်ပြပေးလိုက်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီ video လေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးနဲ့ကျွန်တော်ထူပင်ကျေးဇူးတင်ရှိပါတယ်ဗျာ